အားလုံးပဲမင်္ဂလာပါရှင်ချူကူကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့တော့နေကင်းဘက်ကလေးပေါ့နော်အစာပြေးလေးအတွက်ကီးမလေးလှုပ်ရှားဖြစ်ပါတယ်ရှင်အသီးရွက်ကီးမလေးပါနော်အားလုံးပဲတငယ်ချင်းတို့လိုက်ပါကြည့်ရှုအားပေးကြပါအောင်နော် โอเคကျမတို့ကီးမလုပ်ဖို့အတွက်ကျမမွေးဆန်မှုတ်ကိုအသုံးပြုပါတယ်ရှင်မွေးဆန်အစိမ့်မှုတ်ပါနော်အစိမ့်မှုတ်ကိုတစ်ထုပ်ထည့်ပါမယ်ပြီးသွားရင်တော့ဂျုံမှုတ်မွေးဂျုံမှုတ်ကိုပဲကျမတဝက်ထည့်ပါတယ်ရှင်နှစ်အချိုးတစ်ပါနော်ဂျုံမှုတ်ကိုတဝက်ပဲထည့်ရပါတယ်ရှင်ပြီးရင်အရသာအတွက်စားရဲ့အချိုးမှုတ်ကပြီးသွားရင်တော့ကျမစော်ရာထည့်ပါတယ်ရှင်စော်ရာလေးလည်းနည်းနည်းထည့်ပေးရပါတယ်နော်ပြီးသွားရင်တော့ကျမတို့အဲ့ဒီမုံနှစ်ကိုရေလေးကိုဖြည်းဖြည်းချင်းထည့်ပြီးတော့မှွေပေးရပါမယ်ရှင်တအားထည့်လိုက်ရင်လည်းတအားကြဲကြဲဖြစ်သွားမှာဆိုတဲ့အတွက်ပေါ့နော်ချိန်ပြီးတော့ဖြည်းဖြည်းချင်းမှွေပေးရပါမယ်ရှင်ဂျုံမုတ်လေးလည်းထည့်အသုံးပြုပါနော်ဘာလို့ဆိုဆန်မုတ်ကြီးပဲကြာတော့ကျမလှုပ်ဖူးပါတယ်ရှင်မုံနှစ်ကနည်းနည်းလေးပြော့တယ်ပေါ့နော်လုံးဝတာလုံးလို့မကောင်းရှင်ဂျုံမုတ်ကလေးထည့်တော့ဂျုံမုတ်ကအရသာစိမ့်စိမ့်လေးနဲ့ဆိုတော့ဒီကီးမလေးကကျွတ်ကျွတ်ကလေးနဲ့ပို့ပြီးတော့စားရတာကောင်းပါလေရှင်အခုနေထားလောက်ဆိုရင်တော့ရလောက်ပါပြီเนาะအရန်ကြီးလည်းမကျဲဘူးအရန်လည်းမပြစ်ဘူးရှင်ပြီးရင်အဲ့ဒါလေးကိုကျမတို့2နာရီလောက်နှက်ထားပါမယ်เนาะပြီးရင်တော့ကျမတို့အသီးရွက်ကလေးပြင်ဆင်ပါမယ်ရှင်အသီးရွက်ကိုတော့ကျမတို့ဂေါ်ဘီကိုရေစင်စင်ဆေးပြီးတော့ပပလေးလှီးပါလေရှင်အသီးရွက်ကကြတော့ကျမတို့လောက်ခံလေးမှာပေါ့เนาะလောက်ရပါမယ်ရှင်ဘာနာမို့ဆိုလို့ရှိရင်နေထားလိုက်လို့ရှိရင်ခရမ်းကျင်သီးကအရေးတွေထွက်ပြီးတော့မကောင်းပါဘူးเนาะကျမတို့လှုပ်ရှားကန်လေးကြမှာဒီအသီးရွက်ကလေးတွေလှီးပြီးတော့နှဲပါမယ်ရှင်အခုဆိုရင်တော့ဂေါ်ဘီလေးတွေပပလှီးပြီးတော့ထည့်ပါတယ်ပြီးရင်တော့ခရမ်းကျင်သီးထည့်ပါမယ်ရှင်ခရမ်းကျင်သီးကိုတော့ရိုးရိုးခရမ်းကျင်သီးပဲသုံးရပါမယ်เนาะကိုင်းသီးမသုံးပါနဲ့ရှင်ပပလေးတွေလှီးပါမယ်เนาะဒီမုတ်ကလေးကလည်းအိမ်မှာလှုပ်စားတဲ့အလွယ်တကူနဲ့လည်းစားလို့လည်းတော်တော်ကောင်းပါတယ်နော်အပြင်မှာဝယ်စားရင်ကျမတို့တစ်ချက်ကို900 600ပေးရဈေးလည်းကြီးပါရှင်အိမ်မှာကြတော့မိသားစုအကုန်လုံးလည်းစားရတယ်အရင်လည်းအကုန်ကြမများပါဘူးရှင်ပြီးသွားရင်တော့ကျမတို့ငရုတ်သီးစိမ့်ထည့်တယ်အရသာအတွက်စားအချုံမုတ်ကလေးနဲ့မဆလာလေးထည့်ပါမယ်ရှင်ပြီးရင်နေပါမယ်နော်တေချာလေးနှံ့အောင်ပေါ့နော်အရသာကိုနှံ့အောင်နေပေးပါမယ်ရှင်အခုနေထားလောက်ဆိုရင်ဒါ2နာရီပြည့်သွားပြီပေါ့နော်မုံနှစ်ကလေးလည်းရပါပြီရှင်ကျမတို့ကီးမစလုပ်ပါမယ်နော်စီကနည်းနည်းပဲအသုံးပြုရပါတယ်เนาะစီလည်းအများကြီးမသုံးရပါဘူးကျွန်မမကတ်အိုးလေးနဲ့အသုံးပြုပါရှင်စီလေးနည်းနည်းလေးထည့်မယ်ပြီးရင်တော့မုံနှစ်ကလေးထည့်ပါမယ်ရှင်အဲ့လိုမှထည့်လဲပြီးတော့အပေါက်ကလေးတွေဖြစ်လာတယ်เนาะအဲ့ချိန်မှာကျမတို့အစာထည့်ပါမယ်ရှင်စောစောကနေထားတဲ့ဂေါ်ဘီခရမ်းကျင်သီးအယုတ်သီးစိမ့်လေးတွေထည့်ပါမယ်ရှင်ပြီးရင်တော့ကျွန်မအဖုံးလေးအုပ်ပေးထားပါတယ်နော်ဘာလို့ဆိုအပေါ်ကအသားလေးနဲ့အရွက်ကလေးတွေကြက်အောင်လို့ပေါ့နော်ကျွန်မတို့အငွေ့လေးနဲ့ကြက်အောင်လို့ဖုံးပေးထားရပါတယ်ရှင်ပြီးရင်တော့ဘီးနားလေးတွေကိုပေါ့နော်စီလေးတွေနည်းနည်းစီပေါ့ဖြန်းပေးရပါတယ်နော်ဘေးနဲ့အလယ်လေးကိုအများကြီးလည်းမလုပ်ရပါဘူးเนาะကျွန်မပလင်းလေးကိုအပေါက်ကလေးဖောက်ထားပါတယ်ရှင်အပေါက်ကလေးနဲ့ညှစ်ပြီးတော့ပြည့်ချင်းပေါ့နော်လုပ်ရပါတယ်ဟုတ်ကဲ့အခုနေထားလောက်ဆိုရင်တော့ဟိုဘက်ဒီဘက်ခောက်လို့ရပါပြီเนาะခောက်ပြီးသွားရင်တော့ခဏအိုးထဲမှာနည်းနည်းလေးထားပေးရပါမယ်ရှင်ပြီးသွားရင်တော့ပကံတစ်ခုလည်းဆယ်ယူလို့ရပါပြီเนาะနောက်တစ်ခုထပ်လုပ်ပါမယ်ရှင်
အဲ့လိုပဲမုန့်နှစ်ကလေးကိုထည့်မယ်မုန့်နှစ်ကလေးတွေကအပေါက်ပေါက်ကလေးတွေဖြစ်လာပါတယ်နော်အဲ့တော့မှကျမတို့အစာထည့်ပါမယ်ရှင်တငယ်ချင်းတို့လှုပ်ရှားကြည့်ပါနော်မိသားစုဝဝလင်လဲစားရတယ်ကုန်ကြစိတ်လည်းအရန်မများပါဘူးရှင်စီလည်းမကုန်ပါဘူးเนาะစီကနည်းနည်းလေးပဲအသုံးပြုရတာပါဒီအဖုံးလေးတော့အုပ်ပေးရပါမယ်เนาะဒါမှသာအပေါ်ရဲ့အသားကကြက်ပြီးတော့အတွင်းကအစာတွေလည်းကြက်မှာဖြစ်တဲ့အတွက်အဖုံးလေးကတော့အုပ်ပေးရပါမယ်เนาะဟုတ်ကဲ့အခုနေထားလောက်ဆိုရင်เนาะဟိုဘက်ဒီဘက်ခောက်လို့ရပါပြီเนาะခောက်ပြီးသွားရင်เนาะခဏအိုးထဲမှာနည်းနည်းလေးထားပေးရပါမယ်ရှင်ပြီးသွားရင်เนาะပကံတစ်ခုလည်းဆယ်ယူလို့ရပါပြီเนาะအခုဆိုရင်เนาะအရသာကောင်းမွန်နဲ့မိသားစုအတွက်စားလို့လည်းကောင်းတယ်အသီးရွက်ကီးမလေးရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်